မင်္ဂလာပါရှင်ခိုင် Audio Book Channel မှာပြန်လည်ပြီးတော့ကြိုဆိုလိုက်ပါမင်္ဂလာပါရှင်ကျမကဒီနေ့ဆ iam ချူရဲ့အမတ်တရားဆိုတဲ့ဝတ္ထုလေးကိုဖတ်ပြပေးလာခဲ့တာအပိုင်းတစ်ခုရောက်ခဲ့ပါပြီဆက်လက်ပြီးတော့ဘာဖြစ်မလဲဆိုတာကိုကျမနဲ့တူနားဆင်ခံစားကြကြပါအောင်နော်အမတ်တရားချူအပိုင်းနဲ့အခန်း3မောင်ကလိုက်ခဲဟူခေါ်တော့ကလည်းမောင်ဘေးမှာကျမပါသည်မောင်ကနေခဲဟူဆူပြန်တော့လေမောင်စိတ်အနှောက်ယှက်ဖြစ်စင်းမြည်စားတဆောင်စကားတခွန်းများမောင်မကြားရစေပဲကျမငြိမ်သက်စွာနေခဲတာအမှန်ပါပဲအဲ့ဒီအထိကျမမောင်ကိုချစ်မြတ်နိုးခဲ့ပါသည်မောင်တခုသောတောင်ပေါ်မြို့ငယ်ကလေးတစ်မြို့မှာမောင်နေထိုင်လျက်ရှိသည်လှပစမ်းကြသည်ဆိုသောမောင်မြို့ကလေးကိုကျမရုပ်ရှင်ထဲမှာသာတခါမြင်ဖို့ပါသည်ခြံတကားတစ်ဖက်တစ်ချမ်းနိုင်ထင်းဥပင်နှစ်ပင်ရှင်ရွေပေါက်နေသောတထက်တိုက်ပုပ်ပုပ်ကလေးကိုမြင်လိုက်ရတော့ငါဆိုရင်ဒါမောင်နေတဲ့အင်္ဂလိပ်များလားဟုလွမ်းဆူချင်းကြီးစွာအမှတ်ရလိုက်မိသည်ဒီပုံစံဟာမောင်သိချင်တဲ့တိုက်ရင်ပုံစံမျိုးပဲမောင်အဲ့ဒီမျိုးကလေးမှာရှိနေခြင်းကိုလည်းသတင်းစာထဲမှာလက်ထပ်ပြီးစီကြညာခြင်းပါလာမှပဲသိရတော့သည်တစ်ချိန်ချိန်၌မလွဲမသွေရင်ဆိုင်ဖို့မျော်လင့်ထားသောသတင်းဖြစ်တော်လဲတကယ်တမ်းတိတိဆိုင်ဆိုင်ရင်ဆိုင်လိုက်ရသောအခါကျမမျက်လုံးများပြားဝေးသွားခဲ့သည်ဆုံးရှုံးရပြီဟုသိလိုက်ရသောအချိန်မှာကျမမျက်ရည်ကျမမဖြစ်သောနေရာဒေသဖြစ်နေ၍တော်ပါသည်ကျမသည်မောင်ခဏခဏပြောသလိုမျက်ရည်တိတ်လွယ်နေသည်ထိုအချိန်ကကျမတမဝါယမစည်းကမ်းမှာရှိနေသည်ထိုနေ့ကမျက်ရည်မကျခဲ့ပါမောင်ဘဝနှင့်ကျမဘဝကိုတခုစီဟုဘယ်တော့ကမျှမတတ်မဲ့ခဲ့ဘူးတော့ကျမသည်အဖြစ်အပျက်အမှန်ကိုလက်ခံမှုလာပေါင်းများစွာအာယူခဲ့ရပါသည်နောက်တော့မောင်အနီးနားမှာမရှိဘဲနဲ့ကျမ၏တည်တံ့ဘဝကိုအတားအဆီးမရှိဖြတ်ကျော်လာနိုင်ခဲ့သည်ကျမကဟန်ဆောင်ကောင်းပါသည်ကျမသည်ပုံမှန်အတိုင်းသမဝါယမစည်းကမ်းနှင့်ကိုပိုင်စည်းကမ်းတို့ကိုဆက်ရုပ်တစ်ခုကဲ့သို့အချိန်မှန်စွာလှုပ်ရှားအသက်ဝင်နေခဲ့သည်အင်းဒီစေကံအခြားတွင်ကျမနိုင်မြည်သည့်အပူပင်များမရှိသလိုရေမောပျော်ရွှင်နေမည်လူမှုရေးကိစ္စများတွင်တာမန်အတိုင်းပါဝင်ခဲ့သည်ကျမတို့နှစ်ယောက်၏ကြောင်းသားဘွားတို့ကယဉ်သိမှုကိုတည်ထားသောတင်ငယ်ချင်းများကကျမထံစာဖြင့်လမ်းရေးပြီးအံ့ဩသနာကြသည်မောင်ထားရခဲ့သောကျဲရသူတယောက်ဖြင့်ဂယုဏတက်ကြသည်ကျမလာသည်။စာများကိုလုံးဝမပြန်ခဲ့ပါဘယ်နဲ့လုပ်ပြီးစာပြန်ရမလဲမင်္ဂလာဆောင်ဖိတ်စာကလေးတောင်လှမ်းဖို့မခံရပဲသတင်းစာမှတစ်ဆင့်သိရသောအကြောင်းအရာကိုဘသူသွားပြီးရင်းဖွင့်ရန်လိုအပ်ပါသည်အများအမြင်တွင်ကျမသည်ကျောင်းသူဘွားကအတိုင်းဘာမှမပြောင်းလဲပါနောက်ပြီးကျမအခုရောက်နေသောမြို့ကလေး၌မောင်နှင့်ကျမအကြောင်းကြားဖို့သူရှိမည်မထင်ပါထို့ကြောင့်လည်းလူလောကဝတ္တရားများကိုတာမန်အတိုင်းဆောင်ရွက်ကျင့်လည်နေနိုင်ခဲ့၏တန်းစွန်တရိယာစိမ့်များများစွာပြည့်အံ့လာသောအခါကျမမန္တလေးကိုသွားမိမည်မောင်နေထိုင်ခဲ့သောနန်းရှိကတထက်အိမ်ပြင်ကလေးစီသို့ကျမရောက်လာတတ်မည်မောင်ထွက်သွားပြီးနောက်အိမ်လာကကြက်တရားဆိုသည်မှာကျောင်းသူဘွားတို့ကများပြားသလားဆရာဝန်ဘွားတွေနေပါလာသဖြင့်ကျမကတောင်းတောင်းပန်ပန်နဲ့ဆက်ငါထားခဲ့မိသည်ဘာရိပ်ပဲနဲ့ကျမပြုတ်လုံးမိမှန်းမသိတော့လဲကျမတို့ဤအိမ်ကလေးရှိနေမှဖြစ်မည်ဤအိမ်ကလေးသို့တစ်နှစ်တွင်တစ်ခါသူမဟုတ်နှစ်ခါလာရသည်မှာမောင်ထံလာရသည်လို့ပဲကျမခံစားရသည်အိမ်ထဲဝင်လျင်ဝင်ချင်းမောင်ကုံွင့်ရင်နဲ့များကိုကျမရမည်ဖျားစင်တစ်ခုမှလွဲ၍တခြားအိမ်တော်ပရိဘောကများပြည့်စုံပါဝင်သည့်ဤအိမ်ကလေးသည်ကျမအထွတ်တော်နှွေးထွေးသောလွမ်းဆွချင်းတစ်ခုဖြစ်သည်ဤအိမ်သို့ရောက်လျင်ကျမသည်မြို့မှကြံ့ရင်ခဲ့သောလူနာများကို၎င်းဆွေမျိုးများကို၎င်းလူမှုရေးပြဿနာများကို၎င်းသတိမရတော့ပဲကျမ၏နှလုံးအိမ်နှင့်အုံနောက်မှာမောင်တယောက်သာဝင်ရောက်နေတော့သည်မောင်ကိုကျမမေးပြောင်းရင်မရအောင်ချစ်ခဲ့မိသည်မေးပြောင်းဖို့မကြိုးစားခြင်းလောက်အောင်မမောတွေ့တာခဲ့သည်နာကျင်မုန်းတီး၍မရလောက်အောင်မျက်နှာတန်းတာခဲ့သည်ကျမချစ်သောမောင်သည်တောင်ပေါ်မြို့လေးတစ်ခုတွင်ကျမနှင့်ဆန့်ကျင်စွာငြိမ်းချမ်းသာယာရှိနေလိမ့်မည်အထက်တန်းကျောင်းသားဘဝကလေးကမောင်မြတ်နိုး၍အသေးအတန်လိုက်ယူခဲ့ရသည်ဟုသတင်းကြားသောမောင်စနီးနှင့်
ရှင်မောပျော်ရွှင်နေပေးလိုက်မည်။အလုံးမပင်ပန်းစွာပြန်လာတိုင်းချစ်စပွဲအပြုံးကလေးနဲ့အရေးတကြီးစီးကြိုနှစ်သိမ့်မြင်လှပသောဇနီးကိုမောင်ကျင်းနဲ့မျက်နှာမဆုံးရှိလိုက်မည်။စေကမ်းမှာည9နာရီ10နာရီအိမ်ပြန်ရောက်သောအခါတိုင်းအေးဆန်နေသောထမင်းနေဟင်းကို6ကတ်စွာကျမစားနေချိန်တွင်မောင်ကတော့မောင်ဇနီးပြင်ဆင်ကြွေးသောပူနွေးသည့်ညစာကိုချစ်တော်ဇနီးနဲ့ဆိုပြေစွာစားတောင်နေပေးလိုက်မည်။အိယာဝင်အချိန်တိုင်းအိယာပေါ်တွင်အလျားမောက်ကခေါင်းအုံတွင်ပါအပ်၍ငိမ့်သက်ရက်တန့်စွာကျမအိပ်ပြောဖို့ကြိုးစားနေချိန်တွင်မောင်ကတော့ချစ်စနီးကိုရင်ဝင်မှပွေဖမ်း၍နှင့်နှင့်ချိုက်ချိုက်အိမ်မောချနေပေးလိုက်မည်။နနက်အိယာထချိန်ဇပွဲတွင်နာယီဤနှုတ်ဆက်မိတမ်းဖြင့်ထိတ်လန့်တကြားကျမနိုးထချိန်တွင်မောင်ကတော့ညင်သာသောအနံ့တစ်ခုဖြင့်နှင်းသိမ့်စွာနိုးထခဲ့ပေမည်။စီစဉ်တကြမဟုတ်သောနနက်စာကိုကြုံတလို့ကျမစားနေရချိန်တိုင်းမောက်မှာတော့အစင်သင့်ပြင်ဆင်ကျွေးမွေးမြီဇနီးကရှိနေသည်ကံဆိုးသောပညာတတ်မိန်းမတစ်ယောက်နှင့်ကံကောင်းသောပညာတတ်ယောက်ျားတစ်ယောက်သည်ဤများတော့ကွာခြားမှာပဲမဟုတ်လားမိမဆိုတာပညာတတ်ဖို့မလိုဘူးရုပ်ချောဖို့ပဲလိုတယ်မိမပြသဖို့ပဲလိုတယ်ရဲသလိုမောသလိုမကြာခဏကြွကြော်လေးရှိသောမောင်သည်တာမန်ပွဲရာတူဖြစ်သည့်လှပသောမိန်းကလေးကိုရွေးချယ်တာမှန်ကန်ပါသည်။ဒါဖြင့်ပညာတတ်ပြီးယုံချောတဲ့မိမကိုမောင်ဘာဖြစ်လို့မောင်ပြိနာမှာလက်တွဲခေါ်ခဲ့သည်တလဲ။မောင်ကိုပြောခြင်းသောစကားများစွာထဲမှာတင်းဖွဲသောစကားလေးတစ်ခွန်းသာဖြစ်ပါသည်။ကျမစကားတစ်ခွန်းကြောင့်မောင်ထိခိုက်မည်ဆိုရင်ကျမကိုကျမအပြစ်ဒဏ်ခတ်ပစ်လိုက်မည်။ကျမကြောင့်မောင်မတွေ့ဝေစေရပါ။မောင်ဆုံးဖြတ်ချက်သည်ကျမကြောင့်မှောက်ယွင်းမှုမရှိစေရပါ။မောင်တို့ကိုမှားနေသည်ဆိုလျင်လေဤအမသည်မောင်ကိုယ်တိုင်ဖန်တီးပြုလုပ်ခဲ့သောအမသာဖြစ်ရမည်။သို့သောမောင်ဘဝမှာနောက်ထပ်အမဟူ၍ရှိတော်မှာမဟုတ်။ကျမကိုချစ်ခင်ခြင်းသည်သာမောင်တို့အကြီးမားဆုံးအမဖြစ်သည်။အဘင်းဆောင်ဆိုသောမောင်နှင့်ကျမသည်အဆဆအယားယားပေါင်းဆက်၍မရနိုင်လောက်အောင်တီးကြဖြစ်တည်နေခဲ့သောကြောင့်ဖြစ်သည်။ဤအချက်ကိုလည်းအချိန်လုံးမှနှစ်ဦးစလုံးရင်မိခဲ့ရသည်။မောင်ကသူ့ချစ်သူကိုမင်းကလေးပီတာစေခြင်း၏ကျမသည်တဏှာလိမ့်မှုကိုပင်အလွန်ဖြစ်၏သူဖြစ်ရာမင်းကလေးများလိမ့်အပ်သည့်မိတ်ကပ်ပေါင်တာရေးမွေးနှခမ်းဆူဆေးစသည်တို့ကိုစိတ်ကူးထဲ၌ပင်ထည့်ပေါ်မြပါအဝေစာအစဉ်ပြင်ကိုလည်းကြုံသလိုသာကောက်ဝေသွားတတ်သည်စိတ်နှလုံးနှင့်အုံနောက်ရေချင်းကိုသာတန်မိုးထားတတ်သောကျမသည်ခန္ဓာကိုယ်အရေပြားပေါ်မှအလှပကိုတန်မိုးမထားတတ်ခဲ့သည်မှာအမှန်ပင်ဖြစ်သည်ပြင်းမအလားချောင်းများယောက်ျားတယောက်နေလွှဲရမည်ဆိုလျှင်ဆက်အားပြန်လွှဲလိုက်စမ်းစီဟူသောမှားယွင်းကောင်မှားယွင်းနိုင်သည်မာနာတရားဖြင့်ရဲဝံစွာဘဝကိုဖြစ်တန်းခဲ့သောကျမသည်မောင်ကိုချစ်မိသည်မှာလည်းမောင်ကိုခန္ဓာ၏အလားအပါကြောင့်မဟုတ်ပဲအမြဲတမ်းဆူရှလေးနဲ့သောမျက်လုံးနှင့်ထက်မြက်သောဉာဏ်ပညာကြောင့်သာဖြစ်၏ချစ်သူရင်ဝင်မှာနှွဲ့မီကြည်နူးသောအချာမင်းကလေးများမြည်ခဲ့သူနေမည်မသိတော့လေမောင်ရင်ဝင်မှာဖက်တွင်ချီနူးနေသောကျမကတော့ကျမတို့နေရောင်မှာမွေးဖွားလာမည်ဒါသို့မဟုတ်သမီးကိုတိတ်ညံထက်မြက်ကြိုးစားမည်ရင်သွေးအဖြစ်စိတ်ကူးပျော်ရွှင်နေခဲ့သောအချိန်ကများလေသည်မောင်ကမင်းကလေးပိတစီခြင်းလုံးသောကျမသည်မိဖို့ကြောင့်တွင်ထမင်းချက်ပြုတ်ရင်အချိန်ကုန်ဆုံးဖို့ဝါသနာမပါသောမိမတယောက်လည်းဖြစ်သည်စနေတနေ့ကနေကြောင်းပိတ်ရံများတွင်နန်းရှိအိမ်၌မောင်နှင့်အတူနေလည်စားစီမံချက်ပြုတ်ဖို့တခါတည်းမှသာဝါသနာပါသည်အများအားဖြင့်လွယ်ကူပြီးစီသောမောင်လေးကြိုက်တတ်သောပမုတ်ကိုပင်အမျိုးမျိုးလှူစားခဲ့သည်ပမုတ်နှင့်ကော်ဖီကိုကျမညီးဝင်လာသောအခါမှမောင်ကြိုက်တတ်သည့်ငကြင်းသားစီပြန်ဖြစ်စေဝသားပင်ကပီဖြစ်စေငါတလောက်ပေါင်းဖြစ်စေစိတ်လိုလည်းရချက်ကျွေးတတ်လေသည်မောင်ကသူ့ချစ်သူကိုယောက်ျားတကားနှင့်လက်ဖက်ဆိုင်အတူထိုင်တာအလွန်စိတ်တူတတ်သည်ကျမကတော့ဝါသနာတူမိတ်ဆွေမိမဖြစ်စေယောက်ျားဖြစ်စေတဦးဦးနှင့်ရုပ်ရှင်အကြောင်းစာအုပ်အကြောင်းနောက်ဆုံးတချင်းတိတ်ခွေများနှင့်ဂီတာအကြောင်းထိတမီတမျောစကားထံပြောဖို့အတွက်ဝင်မလေးတံကျမဝတ္ထုများကိုဖမ်း၍ကျမကိုလေးစားသောမိတ်ဆွေဖွဲ့ခြင်းသောလူငယ်များဟာတခါတည်းရန်အဆောင်သို့လာရောက်တသည်ကျမသည်မောင်မဆိုင်တမ်းမှန်တည်သောကြောင့်အကြောင်းတစ်ခုခုပြား၍ရှောင်ရန်ကြိုးစားခဲ့မှုတော့လည်းမအောင်မြင်ပါမိသူမျိုးဝါဟုမသိပဲလက်ခံစကားပြောဖို့ကျမတာဝန်ဖြစ်သလိုအရေးတူအထင်တကြီးခင်မင်းမြင်မှုလို့ဆိုလာရောက်သောစာဖက်သူအားဒုံးထိစွာစကားဆက်ဖြတ်မပစ်ဖို့လဲကျမတာဝန်မင်းဖြစ်သည်တခါတည်းရဲ့မောင်းကကျမကို
巴拉的马拉下多卡，这马是个偏远内陆牙医，忙我来没拉呗。巴拉被奥马耶吉被罗大的吉托大比苏哩，这马也那么偏奥，一定很伤他个牙的。一个三年不得月是个面家里，忙被罗马小马被吧。多少马？没不里的个没马我们修，小家子呗。呼，罗大的吉也有得意，这马爸妈偏没偏得吧？为啥对别人个多马没马瑞来面家？没事，拉的面不得干扰，小家子呗。马路的马表来，这马干扰，阿表么表，你对面皮。我从马克森拍过，我他那么霸道忙的，拉人头马克森都烂老远，这马我从我下来米了。马克森都和我这边说连来，高中我到乌沙边拍得到忙的，这马我从面过扰，我的阿么表拍修改完的。他看的眼，把人一场拉来很好。莫怪莫怪，你牛人许多，毛衣本来又大很哦，这么吃面如意。吃一点乌头嘞，毛不在乎拉乎，可叨叨没脸，毛牙可里三爪，面拿胸边的的，再破你的大，把瑞他们弄地步嘞。毛哈里，烟我吃破高哪位？乎这么烟毛烟没吃吃哩，毛些多呗，把嘞哈乎些有得意，阿面的刚刚没加看那大种马表罗马，这个路里阿表你。沙一街路苏拉白虎，这身是卡片，有打算带中的拉到忙的。这么你围观你到，猫人一目转来，这么一年买个，得里的也许不咯，多多开眼嘛吧。马个新年嘛，这么遇到我图片，这么我得里也红眼嘞，没骗来。猫你围观个样的都念一转，猫冷不冷没，我图图的不，猫冷特别，我图图的不打太便宜。毛了特别没个人嘛，把到我土家来，好人个人家，一味他三木匠我，阿奶奶便是某门个人骗来的。阿张大三月，这么个忙我得压个脸，把骗了我土米肉拉回来后，拿来说，什么刚骗你们啦？伊的嘛，有难到天明家的苦大便宜，把外骗骗，下班拉啥到，得看这样嘛咯，忙这么个得压你们吧。我不嘛，忙路拿的要的。这马内那没深度的脸薄，那边有的样宽面喷来五角细茶刀，阿爷不过刚忙个里面个面薄，多么好嘞！馒头里头深的是白面人，忙内这马多给到你阿面个面脸薄。你要等啊，拍头就晒嘛，这马个得压碎片，忙拍头就端不啥芜湖，米都个粘手那面嘞。拍头就晒你的，等下你给弄啊，看来了嘛，没有你的马外马膝盖马出来刀。阿爸的马肉几股，丽莎照用这片，那乌大面的青菜布，下用酸，特别拿个牙签粘过，忙得牙签压内里面。阿老丁是阿文伯荣啊，这么个面来，忙的麦片，都把马好啥子弄里的来乎，得里的也没得到阿爸的，忙的乌人面的眼泪，这么的麦片，把马时间碰里的来乎，得里的也没有米嘛，得下喇叭的，拖开忙啊，阿那就那么对付阿爸乎，又打算皮里面。这瑞瑞你给家到，去这边的屋啊，没得事要干嘛，乖乖些路面好吧。门的里要在，等边一塞嘛，一个木多啥不，忙得里压来压去压的嘛不。谁就没来报告，没事塞多，忙啥不得得，这么个来不开不的哦，得里压去压的米。原来有些用别个，我弄口水塞嘛，变得有些面大，一零几人呢不得比，这么如鸟，谁说谁搞开家不讲我？得里压米脸。忙些了了，表演没来米啦。忙了太太多，忙起是你家咯。忙些搞压了啊，有些面那的要意，面喽，那看，阿母呀嘛，谁都不让阿提，谁问的啥，搞些啥吃就来米没听嘛。当的买衣，谁的啥情侣，没这边傲，谁生的别的苦难，那要都参与，怕是俺妈妈表白。第二个第二，不会拍米暖烟，认得你给不着，忙得压钱压来米。托卡芝麻包，但那件那是，阿奶奶我要哩芝麻鸡那边。忙看嘛，芝麻果子里也乱说些叫，阿乱撇几眼差不属于，手里有当给多，芝麻的包被面向里话哩。忙忙的立马变身龙啊，芝麻变当他来铺，子里也多哩，没讲的铺成的。阿张包里的哦，面里也被撇多，芝麻那片，阿张包摸几串，乖变不多啊，阿张男生天天他给米的。哎，那得不话要嘛？一三好一的朋友，得打打乱说里面，一些转来拉到，小家阿没有啥人，妈妈把我们这么提拔的，忙的，阿奶奶嘛是个名人，
အမြဲလက်တွေ့ကြဖို့စူးစမ်းနေသူတရားဖြစ်သည်ဖြစ်နိုင်သည်မှာကျမတဲ့ဘုံကိုမီးရှို့ပစ်ပြီးဖြစ်မှာပါကျောင်းသားဘဝတုန်းကမောင်ဤရိုက်စတာနဲ့ချက်နားထောင်ခွက်ပြားကလေးအောက်မှာဂျေဟူသောအနီရောက်ဆက်လုံးကလေးတစ်ခုထည့်ထားခဲ့ပါသည်ဆေးဦးမှာနှစ်ချက်ကိုအသုံးပြုတိုင်းထွင်းဖောက်မြင်ရသောဂျေဟူသည့်ဇလုံးကလေးကိုကြည့်၍ဆရာဆရာမများကပင်မောင်ကိုစားနောက်ခဲ့ချဘူးကြောင့်မောင်ပြောပြပါသည်မောင်ကိုတိတ်ချဲသောခွဲစိတ်ရုံမှဆရာတူကဟေးဂျေဆူရမင်းနာမည်တော့မဟုတ်ဘူးကွာနော်မိစားနာမည်မဟုတ်လားဘသူလဲလဲဟုရင်မုန်း၍မေးခဲ့သည်ဟုဆို၏အခုတော့မောင်နှစ်ချက်မှာဂျေဇလုံးလေးရှိခြင်းမှရှိတော်မည်သို့မဟုတ်လဲအင်္ဂလန်ပြည်ဖြင့်လစ်မေနှစ်ချက်ကိုပြောင်းလဲအသုံးပြုနေပြီဖြစ်ခြင်းဖြစ်လိမ့်မည်။တခုတည်းကြာဒီမှာမောင်ကိုင်းသောပြဋ္ဌာန်းစာအုပ်တိုင်းဤပထမဆုံးစာမျက်နှာညာဘက်ထိပ်တွင်ဂျေဟူသောစလုံးကလေးများကတော့ယခုထိရှိနေပါလိမ့်မည်။မောင်ဖဲပောင်ရိုက်တတ်သောပြဋ္ဌာန်းစာအုပ်တိုင်းကျမကပြန်ရွေးပေးပြီးကျမပြန်ရွေးပေးသောစာအုပ်တိုင်းမောင်ကကျမနာမည်စလုံးလေးရေးရထားသောကြောင့်ဖြစ်ပါသည်။ဒါကမောင်ဆောင်မဟုတ်တော့ဘူးလေ။ချစ်စာအုပ်ဟုမောင်ကမချုံမချင်းပြောလို့ရှိပါသည်။ဘာပဲဖြစ်ဖြစ်မောင်သည်စလုံးများကိုဆုပ်ဖြစ်သည့်အထိကျမပေါ်စိတ်နာပွေရအကြောင်းမရှိပါ။မောင်ကိုနာကြည့်မည်ဆိုလျင်နာကြည့်ထိုက်တော့ကျမကလည်းမောင်မွေးနေ့လက်ဆောင်ပေးခဲ့ဘူးသောဂီတာလေးကိုရိုက်ချိုးပစ်ဖို့စိတ်မကူးခဲ့ဘူးပါ။အစွဲလန်းကြီးမှတော့ကျမသည်မောင်ဝယ်ပေးသောကနုကမာလက်ခတ်ပြားပက်ထရန်လှလှကလေးကိုပင်မဖောက်ရဖောက်ရအပေါက်ဖောက်နိုင်လွန်ကျိုးကလေးဖြင့်ချီ၍မပြောင်ပြက်အောင်ဂီတာနှင့်တွဲချီထားခဲ့သည်ရင်းစရာကောင်းသည်မှာမောင်နှင့်ပတ်သက်သမျှအသေးမွားပစ္စည်းကလေးများရေချိုးရင်းစည်းသောရာဘာဖနက်ကအစားကျမထမမကွေးမကွာရှိနေပါလျက်မောင်ကိုယ်တိုင်ကတော့ကျမနှင့်မိုင်းမောင်းများစွာဝေးသောတောင်ပေါ်မြို့ငယ်ကလေး၌ကျမကိုမြှော်နေခြင်းနောက်ပြီးကျမဘဲသို့ကျန်းရစ်ပါမလဲဟုအနှဲငင်းများပြန်ငဲမကြည့်ခဲ့ခြင်းပင်ဖြစ်လေသည်ဘဇူရီပါပြောပြောမောင်ချစ်သူမှာကျမဖြစ်ခဲ့ရသောကြောင့်မောင်ကံကောင်းသည်မောင်ကလိုက်ခဲ့ပါဟုခေါ်တော့ငါလဲမောင်ဘေးမှာကျမပါသည်မောင်ကနေခဲဟုဆိုပြန်တော့လဲမောင်စိတ်နောက်ရက်ဖြစ်မြည်စားတဆောင်စကားတခုံးမြမောင်မချရစီပင်ကျမညင်သက်စွာနေခဲ့ရမှန်ပါပဲအဲ့ဒီအထိကျမမောင်ကိုချစ်မြတ်နိုးခဲ့ပါသည်မောင်ဒီညမှာပဲကျမဖက်ပြပေးနေရဲ့ဆရာမကျူရတာထားတဲ့အမတ်တရားဆိုတဲ့စာလေးရဲ့အပိုင်းပြီးဆုံးသွားခဲ့ပါပြီ။ကြံရှိနေတဲ့အပိုင်းတွေကိုနောက်နေ့တွေမှာထပ်မံတင်ဆက်ပေးသွားပါမယ်ရှင်။စောင့်မျှော်ခန်းစားအားပေးကြပါဦးနော်။ကျေးဇူးတင်ပါတယ်ရှင်။